Yasara English ကျွန်တော်ဒီမနေ့ငိုထားတယ်ဆိုတော့လက်ကတုံနေတယ်ဒါဒီနေ့လေးလာမယ်အကြောင်းအရာနော်ဒီနေ့အပြပမာဏပြောမယ်ဆိုတော့ဓာတ်ဒီချက်အခြေအနေပေါ့ Amazing Grace ဆိုတာဆိုလိုက်တာနဲ့ဆရာကတုံလာတယ်မျက်ရည်တစ်ပေါက်ကျလာတယ်အခုတောင်မျက်ရည်ကသိမကုန်သားသေးဘူးလူကလည်းတုံလာတယ်ဆိုတော့ဒီမနေ့ကျွန်တော်တော်ခံစားတယ်အဲ့တော့ဘုရားခင်အောက်ပွေရာမေတ္တာကျေးဇူးခံစားတယ်ဆိုရင်ဘာဖြစ်လာလဲဆိုလို့ရှိရင်လွှတ်ချင်းရလာထိုအခါယေရှုကတင်တို့ဒီငါဣတိတနာ၌တည်လျင်ငါတပိအမှန်ဖြစ်ကြ၏တမန်တရားကိုလည်းတိတဖြစ်ထိုတရားသည်တင်တို့ကိုလွှတ်လိမ့်မည်ဟုယုံကြည်သောယုဒလူတို့အားမိန့်တော်မူ၏တဲ့နော်ခရစ်တော်ရဲ့ဒေသနာဘာလဲခရစ်တော်ရဲ့ဒေသနာဆိုတာကကျေးဇူးတရားပဲကျေးဇူးတော်ကိုခရစ်တော်ရဲ့ဒေသနာလို့ခေါ်တယ်ယောဟန်အခန်းကြီး1အဲ့ဒီကျေးဇူးတော်ကဘယ်ကဖြစ်လာတယ်သူကဖြစ်လာတာမဟုတ်ဘူးရှင်ယောဟန်ခရစ်ဝင်အခန်းကြီး1အငယ်7လိုက်ဆိုရအကြောင်းမူကားမြတ်တရားတော်ကိုမိုးစီလက်တွင်ပြီးတော်မူ၏ကျေးဇူးတရားနှင့်သစ္စာတရားမူကားယေရှုခရစ်အားဖြင့်ဖြစ်တည်းအဲ့ဒီမှာသစ္စာတရားဆိုတာအင်္ဂလိပ်လိုကြည့်လိုက် the truth တမန်တရားပဲကျေးဇူးတရားနဲ့တမန်တရားဟာတဲ့ယေရှုအားဖြင့်ဖြစ်လာတယ်တဲ့နော်ယေရှုကိုယ်တိုင်က grace ဖြစ်တယ် hallelujah ယေရှုကိုယ်တိုင်က the truth တမန်တရားဖြစ်ဒါကြောင့် grace is a person ယေရှုတော်ဟာတဲ့ပုဂ္ဂိုလ်ဖြစ်တယ် hallelujah အဲ့ဒီပုဂ္ဂိုလ်ဟာယေရှုပဲတရားမဟုတ်ဘူးပုဂ္ဂိုလ်ကျေးဇူးတရားဆိုတာပုဂ္ဂိုလ်ပဲအဲ့ဒီပုဂ္ဂိုလ်ကယေရှုပဲဒါကြောင့်အဲ့ဒီယေရှုနဲ့တီးလိုက်တဲ့အခါမှာကျွန်တော်တို့ပါရလဲဆိုတော့လွှတ်ချရတာပဲဒါကြောင့်ဒီနေ့ဒါကိုကျွန်တော်ဝင်ငှခြင်းတယ်ဆိုတော့ကျွန်တော်အချိန်ကတဏှာကြီးပဲရှိတယ်ဆိုတော့ခက်မြင်မြန်တော့တွားရမယ်နော်ကျွန်တော်တို့ရှင်ဆိုတာရှိတယ်ရှင်ဆိုတာရှိတယ်ဒီကနေ့နော်ကျွန်တော်တို့ကအခြေခံပဲဒါဗီဇအဖြစ်လို့ကျွန်တော်တို့ခေါ်တယ်မွေးရပါပြီလို့ကျွန်တော်တို့ခေါ်တယ်ဒါကစာရာမစတိအငယ်ငါနောက်လုံးမလောမအခန်းကြီး52တိကို1522အဲ့ဒါအခြေခံကပပဥကျအခန်းကြီး16 19အဲ့ဒါခင်ဗျားရဲ့ဇတ်တီချက်ခင်ဗျားဖြစ်နေတဲ့ဟာမတိပဲနဲ့ grace ကိုနားလည်ဖို့အရင်ဖြစ်တယ်ဒါကြောင့် standing ဆိုတာခင်ဗျားဘယ်လိုဖြစ်ခဲ့တယ်လဲဆိုတာသိဖို့လို့
ကျွန်တော်တို့အပြစ်ရှိလာတယ်ဆိုတာကအခုကျွန်တော်တို့ခဏခဏတရားဟောချက်ကြီးကြားနေရတဲ့ဆရာကြီးကလည်းလာဟောတယ်ခင်ဗျအပြစ်နောင်တားရပါဝန်ချတောင်းပန်ပါယေရှုယုံကြည်ပါငရဲကလွတ်မယ်ဒါကျွန်တော်ခဏခဏကြားတယ်နော်ဒါပေမဲ့ဘယ်ဟာကိုဝန်ချတောင်းပန်မှာလဲဘယ်အပြစ်ကလည်းလွတ်မှာလဲဒါစဉ်းစားစရာရှိတယ်အခုကျွန်တော်တို့စီမှာရှိတဲ့ရှင်းဆိုတာအခုပဲအဲ့မပါဘူးဒါကဘုရားခင်ကကောင်းမကောင်းတင်းကြွရအပြင်အတိကိုမစားရစားတော့နေမှာဧကမှာတည်မယ်ဆိုတဲ့ပညာကိုခမက်ကမကျွလွန်ဘူးအာဒံနဲ့ဧဝကကျွလွန်တာသူတို့ကျွလွန်လိုက်တဲ့အပြစ်ကအပြစ်ရဲ့အမွေအနေနဲ့ခမက်ကမွေးကြတဲ့ကပါလာတာလက်ဆူရအောင်ကျွန်ုပ်ဒီမွေးဆက်ကပြင်အပြစ်ပါလေရှိပါ၏အမိဝမ်းထဲမှာပရိတရေယူရှင်ဖြင့်အပြစ်ဆွဲပါ၏ဆိုတော့အဲ့ဒီအပြစ်ကမွေးကြတဲ့ကကျွန်တော်တို့ပါလာပြီကျွန်တော်တို့လောက်တာတော့မဟုတ်ဘူးဒီလိုဆိုပေကလာလေယောမ50နှစ်အကြောင်းမူကားဤအကြောင်းအရာမူကားအပြစ်တရားသည်တယောက်သောသူအာဒံအဖြစ်ဒီလောကသို့ဝင်၍အပြစ်တရားအဖြစ်တိတ်ချင်းတရားဝင်ဒီနှင့်ညီလူအပေါင်းတို့သည်အပြစ်ရှိသောကြောင့်တိတ်ချင်းတို့ရောက်ရကြ၏သူတို့ဒီကိစ္စကကျွန်တော်တို့ကိစ္စမဟုတ်အာဒံနဲ့ဧဝကိစ္စသူတို့စားတာကမရောက်ပဲစားတာဒါပေမဲ့ဘုရားခင်ကတရားအားဖြင့်လို့ပြောထားတယ်နော်ဒါမင်းတို့ကိုအာဒံကိုတွေ့ဘူးဆိုတော့ဒါအတီးဆိုတော့ဘုရားကျွန်တော်လည်းမြင်ဘူးလားမဟုတ်ဘူးကောင်းကောင်းကြည့်ကြရပြီတပိုင်းတော့စားတာပြီနော်အဲ့ဒီတော့သူတို့အဲ့ဒါစားတဲ့အခါမှာခမည်းဘယ်မှာရှိတယ်လဲဆိုတာသိဖို့ကျွန်တော်တို့မွေးပြီလားမွေးသေးဘူးမွေးသေးဘူးဒါပေမဲ့ဘုရားရှင်ရဲ့အမိမှာကျွန်တော်တို့ကအာဒါချက်မှာရှိမြို့ခုအနေနဲ့အာဒါချက်မှာပဲရှိအာဒါရဲ့ကိုယ်ဘက်မှာကျွန်တော်တို့ရှိတယ်အဲ့ဒါကို proof လုပ်လို့ရတယ်တက်သိပြလို့ရတယ်ကျွန်တော်တို့တနည်းကြတော့ရှာလီမင်းကြီးမေလခိဇေဒက်ကအဗြဟံနဲ့အဗြဟံစစ်တိုက်ပြီးတော့အပြန်မှာပြီးရှိတယ်အများကြီးရလာတယ်ရလာပြီးတော့မေလခိဇေဒက်နဲ့တွေ့တယ်တွေ့တဲ့အခါမှာတဲ့မေလခိဇေဒက်ကိုဆွဲဖို့တဖို့ပြလိုက်တယ်တဲ့ကြားဘူးလားဟေဗြဲစာခန်းကြီး9မှာရှိပါတယ်မှတ်ထားပါကျွန်တော်အစဆုံးဖတ်ပေးမှာမဟုတ်တော့ဘူး3ကနဲ့30နော်အဲ့ဒါဒီထဲမှာမရေးထဲပါဒါအကြောင်းအရာသူရဲ့ခုနှစ်3ကနဲ့30ဖတ်လိုက်ရင်ပြီးမယ်သူအဲ့ဒီလိုဆယ်ဖို့တဖို့ကိုပေးလိုက်တဲ့အချိန်မှာတဲ့ခိုင်းရဲ့9ကနဲ့ကျွန်တော်ဖတ်မယ်ထုံမတပါဆယ်ဖို့တဖို့ကိုခံတတ်တော်လေဝိဒီအာဗြဟံအားဖြင့်ဆယ်ဖို့တဖို့ကိုပေးပြီဟုဆိုเสียအခွင့်ရှိ၏အကြောင်းမူကားမေလခိဇေဒက်သည်အာဗြဟံကိုတွေ့တော့အခါလေဝိသည်မိမိအဘ၏ကိုယ်၌ရှိသည်ဒီမှာပုံဆွဲပြမယ်ဆိုရင်နားလည်အောင်ဒါကမေလခိဇေဒက်ဆရာလီကြီးဒီမှာအာဗြဟံကမေလခိဇေဒက်ကိုဆယ်ဖို့တဖို့ပြလိုက်နော်ဆယ်ဖို့တဖို့ပြလိုက်တယ်ပြလိုက်တဲ့အချိန်မှာတဲ့အာဗြဟံဣဆဲနဲ့မမွေးသေးဘူးဣဆဲရဲ့သားကဘာတူလဲအာဗြဟံရဲ့သားကဣဆဲရဲ့သားကယာကုပ်ရဲ့သားက12ယောက်ထဲမှာလေဝိရဲ့ပါဒီမှာလေဝိကဒီမှာပဲအာဗြဟံကိုထဲမှာပဲရှိတယ်ဒါလေဝိမမွေးသေးဘူးအာဗြဟံကိုထဲမှာပု
တရေကအနေနဲ့မရှိသေးဒါပေမဲ့အဲ့ဒါကိုဘုရားခင်ကဘယ်လိုပြောတယ်လဲဆိုရင်အဲ့ဒီစေဖို့တဖို့ဆိုတာတဲ့လေဝိအမျိုးကယူရမယ့်ဟာလေးတာသဘောပေါက်တယ်နော်စေဖို့တဖို့ဆိုတာဘယ်သူကစားရမယ့်အရာလဲအမှန်ကရှယ်လီမင်းကြီးကအာဗြဟံကိုစေဖို့တဖို့ပေးရအခုပြောင်းပြန်ဖြစ်နေတယ်လေဝိအမျိုးကအာဗြဟံအားဖြင့်ရှယ်လီမင်းကြီးမေရိခေကျေတဲ့ကိုပါပေးလိုက်တယ်စေဖို့တဖို့ပေးလိုက်ပြီဟာလေလုယာအဲ့ဒီအချိန်မှာတဲ့လေဝိကအာဗြဟံရဲ့ကိုယ်ထဲမှာပဲရှိသေးတယ်ဆိုတော့အာဗြဟံကဒီမေလခိဇေတဲ့ကိုစေဖို့ကိုပေးလိုက်တာပါပေးတာကတော့အာဗြဟံပဲပေးတာအာဗြဟံကပဲပေးတယ်ဒါပေမဲ့ဘုရားပြန်ညီမှာလေဝိကမေလခိဇေတဲ့ကိုစေဖို့ကိုပေးတယ်ပြန်ဖတ်မယ်နော်ကြလိုက်ဆိုရအောင်ထုံမတပါစေဖို့တဖို့ကိုခံတတ်တော်လေဝိဒီအာဗြဟံအားဖြင့်စေဖို့တဖို့ကိုပေးပြီဟုဆိုเสียအခွင့်ရှိ၏အကြောင်းမူကားမေလခိဇေတဲ့သည်အာဗြဟံကိုတွေးတော့အခါလေဝိသည်မိမိအဘဤကို၌ရှိသည်ကဲလေဝိကသူ့အဘအာဗြဟံရဲ့ကိုယ်ထဲမှာရှိတဲ့မေလခိဇေတဲ့ကိုစေဖို့ကိုပေးလိုက်ပြီအဲ့ဒါကြောင့်လို့ဒီကနေ့ကျွန်တော်တို့အပြစ်ရှိတယ်ဆိုတာကအာဒါအဖြစ်အတိစားတဲ့လူဖြစ်တယ်ကျွန်တော်တို့အာဒါအတိစားနေတဲ့အခါခမည်းနဲ့ကျွန်တော်တကဘာလုံးလောကီတာအလုံးဟာဘုသူ့အထက်မှာပဲရှိတယ်အာဒါအထက်မှာပဲရှိတယ်အဲ့တော့အာဒါအတိစားတာဟာခမည်းစားတာဖြစ်တယ်ဘုရားခင်ဒီလိုပဲမြင်ဒါခမည်းရဲ့ standing ပဲခမည်းရဲ့အခြေအနေမှာပဲကဲကောင်းပြီအဲ့ဒီဖြစ်ကိုခမည်းနောက်သားရပါနောက်သားရလို့ရလားဘာဖြစ်လို့လဲအာဒါစားရလေခမည်းကနောက်သားရပါပြီဘုရားခင်အာဒါအတိစားရတယ်ကျွန်တော်နောက်သားရတယ်ကျွန်တော်ဖြစ်ကိုလွတ်ပါရမလားမရဘူးအဲ့ဒါကနောင်တရလို့ရတဲ့အရာမဟုတ်ဘူးကျမ်းစာထဲမှာနောင်တရပါအများကြီးခမည်းတွေ့မယ်အဲ့ဒီနောင်တရပါဆိုတာကယူဒာလူမျိုးဒီယေရှုကိုလက်မခံတဲ့လူဒီကိုတမန်တော်ဒီကနောင်တရပါလို့ပြောတာသူတို့ကဘာနောင်တရမှာလဲဆိုသူတို့ကအဲ့ဒီဘုရားကိုယုံကြည်ပြီးသားထာဝရဘုရားယုံကြည်ပြီးသားယူဒာလူမျိုးဒီကမေစီယယေရှုဟာကယ်တင်ရှင်ဖြစ်တယ်လို့သူတို့ကမယုံတာအဲ့ဒါတော့မြင်လို့မယုံဘဲနဲ့ကားတိုင်းမှာတန်းလိုက်တဲ့ယေရှုဟာဘုရားသခင်ကထမ်းမြောက်စေပြီးတော့အခုကယ်တင်ရှင်အရာမှာခံလိုက်ပြီတဲ့နောက်သားရမယ်အဲ့ယေရှုကိုပြန်ယုံကြည်ပါလို့ပြောတာလေခင်ဗျဘယ်နှခါယေရှုတတ်ဘူးလဲတတ်ဘူးလားလို့ဆိုခင်ဗျဘာနောက်သားရမှာလဲခင်ဗျနောက်သားဆရာဘာလဲဘာကိုမလို့ခင်ဗျနောက်သားရမှာလဲစစ်စားကြည့်ကျွန်တော်တို့အမှားကပါလဲဆိုတော့ဖယားမဲ့တရားမဲ့နေခဲ့တာကျွန်တော်တို့လောကီတာဒီအားလုံးကဖယားမဲ့တရားမဲ့ဣတရီလာအမျိုးအနွယ်ဝင်လည်းမဟုတ်ဘူးပြည်ညီနဲ့လည်းမဆိုင်ဘူးကျွန်တော်တို့အားလုံးကတည်တဲ့အခါမှာမျောလေးချင်းမရှိတဲ့လူတွေဖြစ်တယ်အိပ်ဖြောက်ရစာခန်းကြီးနှစ်ကိုလေးလာကြည့်လိုက်တွေ့မှာပဲဒါကြောင့်ဒီနေ့ကျွန်တော်တို့နှုတ်ထားရမယ့်အရာကဘာလဲကျွန်တော်တို့ယေရှုဖျားကိုဖျားအနေမှာကျွန်တော်တို့မထားခဲ့ဘူးထာဝရဘုရားကိုလည်းမသိဘူးဖာဆစ်စီကိုလည်းကျွန်တော်တို့မသိခဲ့ဘူးဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ကအာဒံရဲ့အမျိုးအနွယ်ကိုဖြစ်နေတယ်ဒါကြောင့်မလို့အခုကျွန်တော်တို့အာဒံရဲ့အပြစ်ကြောင့်တနည်းကြရင်ပူရမယ်နာရမယ်သိရမယ်သိပြီးရင်အပြစ်တရားရဲ့အားကြောင့်ယောမ6:23အပြည့်ရလာရဒါခမရရဲ့အချိန်ဒီမှဖြစ်
你知道表没？阿达阿皮第个生啊，你生你嘛怕呀？但不他妈说真的都没羡慕属于，记住了那么来不？生啊，那生你来说呀哦，如果帮到你，阿达阿皮，对钱都要的你都，如果帮到你，看到阿皮，阿得是钱都。ရောက်ရကြလက်တံလူအပေါင်းကဘသူအဖြစ်တည်သွားလဲဆိုအာဒံအဖြစ်ဖျက်ကြပါပြီလို့နှစ်ယောက်စလုံးစားရတဲ့နဲ့အာဒံအဖြစ်ပြောတယ်လဲဆိုရင်လီနဲ့မရဟာဘုရားရှင်မောမှာနှစ်ယောက်မဟုတ်ဘူးတစ်ယောက်ဖြစ်တဲ့တကြောင်မိမရဲ့ဥကောင်းအောင်ဘသူလဲအာဒံဖြစ်တဲ့တကြောင်အဲ့ဒီအပြစ်ကိုအာဒံပုံမှာဖျက်ကြပုံချလိုက်တာဖြစ်တယ်တပြစ်မကောင်းဆရာကောင်းမိမမကောင်းယောက်ျားကောင်းဒီသဘောပဲဒါကြောင့်လို့အဲ့ဒီလုံးတဲ့အဖြစ်ကအာဒံအဖြစ်တယောက်တော့အာဒံအဖြစ်ဆိုတာကျက်စပါခဏတွေ့ရဒါကြောင့်အဲ့ဒီအဖြစ်ရှိတဲ့အတွေ့အကြုံလူကဘာရှိတာလဲဆိုရှင်းလူရှိရတော့လားလူရှိရရှင်းဆိုတော့ကြည့်လိုက် S ပါလေဒီလိုလူရောပဲရှင်းဆိုတော့အပြစ်အများကြီးလို့လားလောဘဒေါသမောဟတို့ပမာစကရှင်းပါလေဒေါသထွက်တယ်တဲ့ဒေါသထွက်တယ်ဆိုရင်မထွက်ခင်တော့ဘယ်မှာရှိလဲအထဲမှာရှိတယ်အထဲမှာရှိတယ်မွေးကလေးကဒီအထဲမှာရှိတယ်အထဲမှာရှိလို့အပြင်ထွက်လာတာပေါ့လောဘဒေါသမောဟမထွက်လာရင်လဲအထက်မှာရှိတယ်အဲ့ဒါကိုကျွန်တော်တို့ဘယ်မှာတွေ့ရမလဲဆိုတော့လူဆိုင်ရဲ့အတီးပေါ့လူဆိုင်ဆိုတာကရှင်းဆိုတာကအပြည့်ရှင်းဆိုတာကအတီးပဲကျွန်တော်တို့တွေ့မယ်မာကုခုနှစ်23မှာထားလိုက်ပါအဲ့ဒီမှာလူများပြမလာဘူးစာပို့တာလူအသက်တာအာမျိုးဆိုပဲဒီမှာအဲ့ဒါခရစ်တော်ပြောတဲ့အထက်ကထွက်လာတာတဲ့ဒီလိုဆိုရင်အဲ့ဒီဒုစရိုက်ရဲ့အခါနဲ့အပြည့်တရားရဲ့အခါတူသလားဆိုတာမတူပါဘူးဗျတခြားစီပဲတုတ်တန်ချမ်းမှာအဲ့ဒီဒုစရိုက်ရဲ့အခါကိုကျွန်တော်တို့တွေ့ရတယ်ကျွန်တော်တို့လုပ်တဲ့အပြည့်ရဲ့အခါအပြည့်တရားရဲ့အခါတခုဒုစရိုက်ရဲ့အခါတခုတုတ်တန်22ခန်းငယ်ရှိဒုစရိုက်ရဲ့အခါအခါကြီးတုတ်တာ22အငယ်ရှိကဲဖတ်ကြည့်အောင်ဒီမှာတွေ့ရလေဆိုတော့ဒုစရိုက်မျိုးရှိကိုကျဲတော်သူသည်ဒုက္ခစပါးကိုသိရမည်ဆိုတော့ဒုစရိုက်လို့ရင်ဘာခံရမလဲဆိုတော့ဒုက္ခခံရမယ်မရေမတော်ဘူးဒုက္ခခံရမှာဘောဓုကဘာပြောလဲဆိုတော့ကာလတိ6မရေ6ခုနှစ်ဇာတိပဂတိမျိုးရှိကိုကျဲတယ်ဆိုဇာတိရဲ့ပုတ်ပြတ်ခြင်းအတိဟံကိုရိပ်ရမယ်ဝိညာဉ်ရဲ့မျိုးရှိကိုကျဲရင်တော့ကျဲတဲ့အတိုင်းရိပ်ရမှာပဲနော်အလွဲမယူတတ်တဲ့ဘုရားခင်ဒီမထင်မဲ့မြင်ပြုခြင်းကိုခံတော်မမူလူဒီမျိုးရှိကျဲတဲ့အတိုင်းအတိနာကိုရိပ်ရလိမ့်မည်လူဟာမျိုးရှိကျဲတဲ့အတိုင်းအတိနာကိုရိပ်ရဇာတိမိမိဇာတိပဂတိမျိုးရှိကိုကျဲတော်သူဟာဇာတိပဂတိအားဖြင့်ပုတ်ပြတ်ခြင်းအတိနာကိုရိပ်ရမည်ဝိညာဉ်ပတိမျိုးရှိကိုကျဲတော်သူသည်ဝိညာဉ်ပတိအားဖြင့်ထာဝရအသက်ရှင်ခြင်းအတိကိုရိပ်ရမယ်တဲ့အဲ့ဒါရှိအတိလောက်မှတ်ထားတယ်
ဟုတ်ပြီဒီလိုဆိုရင်အပိတရားရဲ့အခါကြောင့်ဘာဖြစ်မလဲအပေရဲ့တော့မယ်အပိဒုစရိုက်လုံးမလုံးကောင်းတာလုံးမကောင်းတာလုံးဘယ်ကောင်းလဲအပေရဲ့တော့မယ်ဒါပေမဲ့လောကမှာအခုမွေးရပါအပိပါတာချင်းသူပေမဲ့ဒုစရိုက်လုံးတော့သူနဲ့မလုံးတော့သူပွားတယ်ပွားလားမပွားဘူးလားပွားတယ်ဘုရားဘာသာဝင်ကြီးကပြောလဲဆိုရင်အပြစ်ကနောက်သားရပါတဲ့သူတို့လည်းပြောတယ်သူတို့ကခင်ဗျားတို့ခြေလုံးကအရက်တောက်ခဲ့တာဖဲရဲခဲ့တာပြိရှုခဲ့တာမကောင်းတဲ့ဒုစရိုက်လုပ်ခဲ့တာနောက်သားရပြီးတော့ပြန်လာပါဆိုတော့သူတို့ကဘာကိုပြောနေတာလဲဆိုတော့ဒုစရိုက်လုပ်တာကိုနောက်သားရပြီးပြောတယ်ဒုစရိုက်လုပ်တာကိုနောက်သားရပြီးတော့အဲ့ဒါကခုမှပြန်မလုပ်တော့ဘူးမလုပ်ဘဲနဲ့နေလို့ရတဲ့လူရှိလားရှိပါဘူးဟမ်ဘုရားဘာသာထဲမှာလေအရက်တောက်တယ်ဖဲရိုက်တယ်မကောင်းတာလုပ်တယ်အခုတော့တာဝေကရပြီးတော့မှအဲ့ဒါဒီမလုပ်တော့ဘူးဆိုတဲ့လူမရှိဘူးလားရှိတယ်ဟောတော့ကမိတ်ဆွေတယ်မဆူတော့ဘူးဟောတော့ကရက်တောက်တယ်မတောက်တော့ဘူးဟောတော့ကမတရားရှိပွားလုပ်တယ်မလုပ်တော့ဘူးအများကြီးရှိတယ်ဒါပေမဲ့အဲ့ဒါဒုစရိုက်ကိုနောက်သားရပြီးတော့မလုပ်ပဲနေလို့ရပေမဲ့ဗီဇအပြစ်ကိုတော့ဖြောက်လို့မရဘူးဗျာဒါကြောင့်နောက်သားရပြီးတော့အဲ့ဒီအပြစ်ကိုမလုပ်ပဲနေလို့ငရဲကလွတ်မယ်ဆိုရင်ဘုရားဗရာကြီးအများကြီးကောင်းပြီရောက်မှာဒါကြောင့်ဒီနေ့ငရဲကြစီတဲ့အပြစ်ကပါလဲဆိုရင်ဗီဇအပြစ်လူစေအပိကတော့လောကမှာပဲဆိုင်တဲ့အတိုင်းဘယ်လိုလဲစေရဒီဘဝမှာပဲနောက်တမလုံးဘဝမှာမဟုတ်ဘူးအခုမြတ်မောဘဝမှာဆိုင်တဲ့အတိုင်းစေရဟာဒါတော့ဆက်ကောင်းတယ်ဒါတော့ဘုရားကြီးဆိုင်ပြီးတော့ဆုံးမတယ်ဆိုတာကတနည်းအားဖြင့်ပြောမှဆိုရင်ကိုလှုပ်တာကိုခံရတယ်ကိုလှုပ်တဲ့အတိုင်းအခုမကောင်းတဲ့မိမဒီနဲ့တော့ပေါင်းတယ်ဘိတ်ရှုပြီးတော့မှမကောင်းတဲ့ထိုးအပ်ဒီနဲ့အကြောထဲမှာဆေးထက်တယ်ဆိုတော့လေလုံယောဂရလာတယ်အဲ့ဒါဖယားကမိုးပေါ်ကနေချိန်လုံးအကြီးကြီးနဲ့လာကြတာလားမဟုတ်ပါဘူးဘာလို့တာလဲသူဆိုင်တဲ့အတိုင်းဈေးရတာဆိုင်တဲ့အတိုင်းဈေးရအဲ့ဒါကိုကြားစာကစုံမချင်းလို့ပဲနာမည်ပေးထားတာအမှန်ကတော့ကိုလှုပ်တာကိုခံရတာဒါကြောင့်အဲ့ဒီဘုခုကြောင့်ကျွန်တော်တို့ထဲမှာအပြစ်ရှိဒါကြောင့်လေကျမ်းစာကပြောလဲယောမအခန်းကြီး3အငယ်73ကျွန်တော်အားလုံးလူလိုက်လက်ဆိုရအောင်လူအပေါင်းတို့ဒီလူရှိုက်ကိုပြု၍ဘုရားရှင်ရှိတော်၌အတရိပြတ်ကြပြီဒါကြောင့်ကျွန်တော်အားလုံးဟာအပြစ်ရှိတာမကဘူးလူဆိုင်တာအားလုံးလုပ်ကုန်ပြီအဲ့ဒါကြောင့်ဘုရားရှိခိုးမှာကျွန်တော်တို့ကအတရိပြတ်ပြီသုံးစားလို့မရတော့နော်ဆွေးမြေ့ယူရွင့်ကြပြီတဲ့ကျက်စာသုံးတာသိကောင်းတယ်ဗျာယောမဩရစာအခန်းကြီး3ဒါကျွန်တော်တိပိတာဒါ standing ဘိုင်းမှာကျွန်တော်နည်းနည်းထည့်ပြောချင်တယ်ယောမဩရစာအခန်းကြီး3လိုက်ဆိုရအောင်ခန်းငယ်30ကနေကျမ်းစာလာဒီကချောင်းမတော်သူမရှိပြားကျူရှာတော်သူမရှိလူအပေါင်းတို့သည်လမ်းလွှဲကြပြီတညီတညွတ်သည်အတုံးမရတော်သူဖြစ်ကြပြီကောင်းသောအကျင့်ကိုကျင့်တော်သူမရှိတရားမျှမရှိဒီမှာကျွန်တော်တို့တွေ့ရတယ်လောမတော့အတုံးမရတော့သူဖြစ်ကြတယ်တရားအောင်မှာအကောင်းမရှိတော့တုံးစားလို့မရတော့တခါတုန်းကဘုရားသခင်က
Jeremy go to Kaila. Toba, me a capago chuk. Terry Tama Dobro, Eddie Chicabango, Tom Hintala. Acha, Tim Hilbiroma, Eddie Capago Pianjubare. Adana Jeremiga, Eddie Capago Chukiroma, Terry Tama, Acha, Titão, Chama, Hilta. That was my good and to me. Jeremy, I can't teach that though. Me, I think I'm a pathology. Humanituya. Acha, Timothy, in Tankala, Chare Kama, Eddie Capago, Pianto G. Okay, the look hanging out on the Pietro. Fire. From Minama, Minama, White Tie, the last year, Tona, Bala Inta Jabima, Tara Piaga, Indi Taji, from Mina to Twalo, to Minama, Na Mido Ni, White Capito, Capango Tolo, Mido Mui, Nadile. From Minato Topili, Pataya Ajanai, Dungue, Kapango, Totoka, Kapandi, Simi, Atomayapi. Apimele, Sui Procatida Kamababile, Kailo down, Mayaro, Simi dot, Command Genoa at the top. That's up to Noah, Payashima, a Tomayaro. Below Seka, a Tomayaro, Pita. Payata, Mapimiti, new creation, regeneration, Mapilla, the Yuka Lapalo, born again, Pilla, Alapalo, remember Seka, Alagaga, a Tomayari, Yasu. That's a Piazza King up to Nurupama, Lumoka, Bawatana Palesi, Pupin Partida to Nuta, Watana Palace. Tila Atiloda Watanam Pabu, a how pupi partida, Malu thing Watana Pare. Or Tiliki Puega, you know, Hata Bora, no? I got the Pochara see it. Lamba Pino, the Luci Piane, about the Pineda, Simpitaya, a Puego Topiore, the Lua Piore, Palai. Now the Pope. Lulu Sina, the Lalo people mobile, Palai. The coop out of it, Palai. So Simpitaya, ye a Puega, Pavelai, Lure. They may see it, look, you're the Sagadia. So to know about Papola business on it. To know at that I go Patilum Yabu, swim you, Unibi. Shad or at this no, at this Piatki to no passing. That's a Luminiga, Credo Nine Shili, at the Bamasaka Macau, English, new creation, at the passing total pide. Hallelujah! That's all the years you take on my out to you, Calapalo. Come here, below Betusa, don't Mayare have it. A don't Mayare at the Tabe. Below Beseka, Mulibo Sutao, Asabe Sound, Seka, Below, Credo Atema, Mayao to you, Calapalo, Luhaume. That's a Eddie Luhauga. Hatilu Mayabu, no? A don't Mayago, Eddie Kapaka to Western, don't Mayab. That's a great Piazzi Lucinaga. I don't Lucino. But Piazzi, no? Come here. The near people miss me. Da. Credo Miamiga. Credo at 10 night. At 10 night. Miamiga. Miami. Tunudui. Achi Anima.
ဖြစ်တည်မှုအခုနောက်တိုးသွားတဲ့အရာကခရစ်တော်အသက်မှာမရောက်မီကျွန်တော်တို့ရဲ့အခြေအနေမှာဖြစ်တည်မှုဖြစ်တယ်ဒါ standing လို့ခေါ်တယ်အင်္ဂလိပ်လိုပါနော်ဒါပေမဲ့အခုကျွန်တော်ပြောမဲ့ standing and state ကအဲ့ဒါမပါဘူးနော်အဲ့ဒါမပါဘူးအခုခရစ်တော်အထက်မှာရောက်ပြီးဘယ်လိုဖြစ်လဲဆိုတာအခုကျွန်တော်ပြောမှာဖြစ်တယ်ကဲကျွန်တော်တို့နားလေယေရှုခရစ်တော်ဟာဒါ standing ပြောတော့မလို့ဘယ်မတိတဲ့က standing ကိုဟောဓမ္မဘက်ကကျွန်တော်တို့ကြည့်ဖြစ်တည်မှုဇတ်တည်မှုဒီလိုပဲရအောင်နားလေကျွန်တော်တို့ကအပိဓာဖြစ်တယ်အပိဓာဖြစ်တဲ့ကြောင့်ခရစ်တော်ကလည်းဟောတဲ့ပုံမှာကျွန်တော်တို့အပိတွေအတိတ်ခံတယ်ကျွန်တော်တို့အားလုံးသိတယ်အဲဆိုတော့ငါတို့ဒီအပိရှိရှင်ဖြင့်ခရစ်တော်ဒီငါတို့အတွက်ကြောင့်ဒီဖြစ်၍တရားသခင်ဒီငါတို့ကိုအပင်မြတ်လောက်ချစ်တော်မူသည်ကိုငါတို့အားထင်ရှားစွာပြတော်မူ၏ကျွန်တော်တို့ဖဲတဲ့ဘာမှကုသိုလ်အပိအချစ်အပိတိလာအပိလုံးဝဥဒ္ဒဘာမှလို့မရတော့တဲ့အတွက်ကြောင့်ဘုရားရဲ့တပတ်တော်သားကိုစီလို့ပြီးတော့အဲ့ဒီကျွန်တော်တို့ခံရမယ့်အပိကိုစဒါလည်းမှာခံခိုင်းတယ်အဲ့ဒီခံခိုင်းလိုက်တဲ့အရာကအဲ့ဒီကျေးဇူးတော်ကဘသူအဖြစ်လာတယ်လဲဆိုတော့ယေရှုဆိုတဲ့ပုဂ္ဂိုလ်အဖြစ်လာတယ်တရားအဖြစ်မဟုတ်ဘူးနော်ပုဂ္ဂိုလ်အဖြစ်လာတယ်ကျွန်တော်တို့ရှင်းတောင်မှာအဖြစ်ပြတစ်ခုရှိတယ်သူသားလေးကအရာဆိုတာသူတို့ကလူငယ်ဖွဲ့စည်းဆိုတာရှိတယ် KTP ဆိုတာလူငယ်အဖွဲ့အစည်းပဲအဲ့ဒီသားကိုသူတို့ကဆက်ချဲရရဟာသူသားလည်းအသက်ကမကြည့်သေးဘူး16နှစ်လောက်ပဲရှိသေးတယ်ရက်တောက်တယ်ဖဲရိုက်တယ်သူများအိမ်မှာ PC တွေခိုးတယ်ဆိုးလုံးလို့လူငယ်တွေကဖမ်းပြီးသူ့ရိုက်တော့တဲ့အခါမှာလေအမေကတရင်ကြပြီးတော့ရိုက်ခါပြီးတော့ရောက်လာပြီးတော့တားကိုသူတို့မဟုတ်ဘူးမောက်ကသူတို့ရိုက်မှလေအဲ့လိုလုံးနေတဲ့အခါမှာအမေကခုန်ပြီးတော့မှတားပေါ်မှာအုပ်ထားတယ်နော်ကျမကိုပဲရိုက်လိုက်ပါဆက်ချက်ရိုက်တဲ့လူတွေကလည်းမဖယ်တော့ဘူးအဲ့ဒီမိကူလေဆက်ချက်ရိုက်ပလိုက်တာနာလားမနာသူ့အတွက်ပဲသူခံတော့လဲအမေကခံသွားပြီအဲ့ဒီအမေရဲ့မေတ္တာကိုအဲ့ဒီသားကနားလည်ပြီးတော့အခုပြောင်းလဲသွားဒါဖခင်မေတ္တာမဟုတ်သေးဘူးဘသူမေတ္တာလဲအမေရဲ့မေတ္တာနားလည်ပြီးတော့အခုတော့ပြောင်းလဲလာတယ်အဲ့ဒီအမေမေတ္တာနားလည်ပြီးမှကျွန်တော်တို့ရှိတင်သားတက်ပြီးတော့အခုတကယ်ပဲဘောတကယ်ဖြစ်သွားအခုယေရှုသားရဲ့မှာခံစားရတဲ့ဝေဒနာစသွေးထွေးခံရတဲ့တပ်ကြောကုန်းထဲမှာအချက်40 39ချက်လောက်ကျက်ပုနဲ့ရိုက်ခံရတယ်ကျက်ပုဆိုတာကအဲ့ဒီမှာလေအဆူလေးတွေထည့်ထားတယ်အဲ့လိုရိုက်ရတယ်အဲ့လိုဆွဲလိုက်တော့အသားစားတွေကပါလာအချက်ပေါင်းမလောက်လဲ39ချက်40တော့မရိုက်ရဘူးရောမအင်ပါယာခေတ်မှာ40ကျော်သွားရင်ရိုက်တဲ့လူထောင်ပြန်ချလို့ရတယ်ဒါဆိုသူတို့ကြောက်လို့တိချာချီထားတဲ့တစ်ချက်နှစ်ချက်မှတ်ထားပြီးတော့မှကြုံမှာဆိုလို့40မရိုက်ဘူး39 40တစ်ချက်ရော့ရှင်ဘောလူခဏပြောတယ်ကျဆာတယ်မှာ40တစ်ချက်ရော့39ချက်ပဲရိုက်အဲ့ဒီဝေဒနာဟာဘသူအတွက်ခံတယ်လဲအေးကျွန်တော်တို့အပိသားတွေအတုံးမရတဲ့လူတွေယေရှုကလာတော့ခံပြီးအဲ့ဒီအချိန်မှာခမရဘယ်မှာရှိတယ်လဲတဲ့နော်အဲ့ဒါခမရရှိတဲ့နေရာတိဖို့လို့လေဒီကောအခန်းကြီး30ဒီဘောလူကပြောတာရှင်းတယ်ဒီလက်ရှိရငါဒီခရစ်တော်နဲ့သူလေဝကားတိုင်းမှာသိခံပြီးသို့တော်လဲအသက်ရှင်သေး၏
ngà đi khất đồ nè tụ leo qua cái này mà tì đấy số tụ bên mà xí lên rồi khất đồ ở thế mà xí đã cho tí có ở khăn chỉ tí đâu xem mà đi lục vô thay đấy lấy số giàu thu phía thì áp phía tiền đâu đi Giêsu Christ này tiền này chạy ấy mà English là in Christ Christ đó ở thế mà xí đấy cho nó lúc của phía thì là thô xin mà xóa ra đi duy cao với nó ada terobé di nit domeska tero nene no betu yola male sura ko phya khinga kaba upre ka ti hallelujah betu ga enkili tya cha yin ma yong bu betu ga yola male sura ko phya khinga chu ti de chu ti to tu di ko yesu a the ma the tha hallelujah yesu the ma the tha ada nene phat chi me yoma rasa chủ tị để lúc nào lại bà đã có xong về mà dù là bu số đã lấy chủ tị để dù là mình số đã lấy chủ tị để dù mà ra sa khăn chi sĩ hết sẽ cô đông sẽ thì mới được phát lại dù mà khăn chi sĩ hết sẽ đông sẽ rồi cho nó xích của nó sẽ xích của chỗ khem ấy nó sẽ cố gắng phàm ấy giá thì ý ta rồi đi nhà bao nhiêu đâu đi ta khi đồ mù mê cháu giá thì ý xin một số cả tí đồ mù tốt từ đâu có ta rồi đi bông tràn nhà nhỉ nè từng ý đi khi xây dựng hàng xin một số cả khuyết khám ma ta đồ mù ý cô khuyết khám ma ta nê tổ từ đô cũ khổ đồ mù ý khổ đồ mù tổ từ đô cũ lẽ chẳng mà nhà nái tì xê đồ mù ý cô tô tì xê đồ mù tổ từ đô cũ lẽ chi nào đồ mù ý cho nó lúc à cú dùng là để bố cái gì à sao nó là tụ thế mà bé xí để sử dụng gì bây giờ cụ thế mà bé sử dụng gì nó bây giờ thế mà bé xí cái đồ cái này mà tì đấy mà cho nó lúc đấy tì đấy ấy đi áp đi mỗi cái áp đi cho nó lúc aku chulu mẹ áp đi go betul ông mà tì bây giờ đang bây giờ để sử dụng Giêsu ở cùng mà bé thì bây giờ, ấy là bà phi luôn đấy, là sơ sát sản sinh, nó, thì sẽ nó sẽ tung cho mà, cho nó là bà phi áo của cụ của bà thì bây giờ đấy, aku na joma su ne đấy, ấy đi luôn nghe đấy, thế giao cả là cái đó là làm bên mình gì đó. Xí là mới xíu Amia bà cháu khám bê này ta có chế lộ Giêsu qua lệ cho nó lúc có chế lộ à phá đấy tôi đâu à bí có phí bố tuệ cho nó lô ca của toa mẹ nó thì bây giờ sa khá chí ta sẽ khá nghe ngá của phá chí cô rồi à lù đồ nè nhỉ tôi đâu à bí có phí bố ý lô ca của cho nó toa mẹ đấy tu ka adi ne ya ko lu la campaign chi lo la adi khwet ko lu twa nai ni lu twa ba si da pi me ko lo lu do tai be no a pha ya lu do ko ko khan pi ro loka ko chwa la de chuno do pi to khan pi te bi chuno do le te bi ba lo de so ro a pi ko ne pi yo a chi ti ni ta chuno te ko cha le cha pa de lewa ka re do ko ma ate khana api akha chao te bi a tui to na du sai si ti de ကျွန်တော်တို့မနဖန်တစ်ဖက်ခါလောဘဒေါသမောဟကြံသေးတယ်အဲ့ဒီပြဿနာကိုသူကဘယ်လိုရှင်းလဲဆိုတော့လိုက်ဆိုရအောင်ဘုရားခင်ကြီးအလင်း၌ရှိတော်မူတဲ့ကဲ့သို့ငါတို့ဒီအလင်း၌ကျင်လည်လျင်
ချင်းချင်းမေတ္တာရဖွဲ့ချင်းရှိကြသည်ဖြစ်၍ဘုရားခင်သားတော်ယေရှုခရစ်၏အသွေးတော်သည်ငါတို့အပြစ်ရှိသည်များကိုစေကြောတော်မူ၏အဲ့ဒါကိုကျွန်တော်လည်းပြောချင်တယ်ဒီမှာတက်တရားကြည့်မယ်ဒီမှာမွေးရအောင်ကိုရ90မှာမွေး90မှာအတက်တရားဆိုတော့ဘယ်တော့သိစီမလဲဒီမှာကြည့်ပါဦးအသက်တရားမှာတည်မယ်ဆိုရင်နောက်က90ထောက်ပွဲပါမယ်ထောက်ပွဲ90ကလည်းတွေ့ကြည့်မယ်ဆိုလို့ရှိရင်အသက်တရားအသက်ရှင်မယ်ဆိုတော့ပေါင်းကြည့်လိုက်ဘယ်လောက်ရှိလဲ1050မှာတည်မယ်သူကအသက်30ပါခရစ်တော်လည်းခံလိုက်အသက်30မှာခရစ်တော်လည်းခံလိုက်ပြီဆိုရင်အပိစိတနာရှိတော်တယ်ဆိုတာဟာအသက်30မှာကကြီးကလွတ်တဲ့အပိအားလုံးပါတယ်အသက်30ဒီနေ့ဒီပါတယ်အဲ့ဒါကိုရှိတနာလို့ပေါ့ဒါပထမဆုံးနားလေဖို့လိုတယ်အပိစိတနာဆိုတာမွေးတဲ့နေ့ကစပြီးတော့တိတ်တဲ့နေ့ကျမ်းမှာလုံသမျှအပြစ်ဒီကိုတစ်ကြိမ်ပဲစီးပြီးတယ်ဘယ်နှခါလဲတစ်ကြိမ်ပဲဒါကျမ်းစာမှာရှိရဲ့ဒီရဲ့ဩရစာသတိ30အငယ်30သတိ30စင်ဒီစကုဆက်ရှိတို့အားရဒါ standing လို့ခေါ်တယ်ကျွန်တော်တို့ယက်တီချက်အဲ့ဒီဟာကိုသဘောမပေါက်ရင် grace ဆိုတာကနားလည်မှာမဟုတ်နော်ကျေးဇူးတော်ဆိုတာကိုပေါက်မှာမဟုတ်ကျေးဇူးတော်မပေါက်တဲ့ရွေးကာလပတ်လုံးလွတ်ချင်လဲရမှာမဟုတ်ဘူးအဲ့ဒီပုံမှာတောမှုတည်နေလို့ကိုယ်ခဏအပြစ်ပြန်လုပ်နေကြတယ်လိုက်ဆိုရအောင်ထိုလူတော်နဲ့ညီယေရှုခရစ်ကိုတော်ကိုတခါတိပူဇော်တော်အားဖြင့်ငါတို့သည်စင်ကြယ်ခြင်းသို့ရောက်ကြ၏ခန်းငယ်14မှာအကြောင်းမူကားစင်ကြယ်သောသူတို့သည်ထာဝရစုံလင်ခြင်းအကျိုးကိုရစေခြင်းကတခါတိပူဇော်ခြင်းအားဖြင့်ပြုတော်မူ၏တဖန်တုံးသူတို့ပြမခြင်းလူကျူးခြင်းအမျိုးမျိုးကိုငါမအောင်မိပဲနေမည်ဟုလာတည်းထိုအပြစ်တို့ကိုလွတ်ပြီးလျင်နောက်တစ်ဖန်အပြစ်ဖြီသောပူဇော်တကားကိုပြုเสียကြောင်းမရှိနောက်ထပ်ပြန်ပူဇော်ဆံလို့တော့ဒီမှာဘာမှတနည်းတစ်ခါပူဇော်ပြီးမဲ့ဒီတစ်ခါယေရှုခရစ်တော်လက်ဝါးရတဲ့တော်မှာအသေးခန္ဓာဟာအတိတ်ကပြည့်စုံပါပြည့်အနာဂတ်ပြည့်ကိုတစ်ချိန်နဲ့ပဲအားလုံးပြေလို့ပြလိုက်ပြီတဲ့နော်ဒါအင်္ဂလိပ်လိုသိကောင်းတယ် once for all တစ်ချိန်တစ်ခါပဲနဲ့အပြီးလို့ဒါကြောင့်ယောဟန်မှာပြောတယ်စကူမှာအမှုပြီးဒါကြောင့်ခရစ်တော်နောက်တစ်ခါလာပြီးတော့အတိတ်ခါမှာမဟုတ်တော့ဒါကြောင့်မလို့ကျွန်တော်တို့အနည်းနဲ့ကျင်လေတယ်ဆိုတာပါပဲမရမှအပြည့်လုံးရင်လေဖြတ်ပြီးကုလူပိတနေရာမှာရှိတာရှိတယ်နောက်တနေ့အပြည့်ပြန်လို့ရင်လေကုလူပိတဟာဟုတ်သလားဟုတ်ပါတယ်လို့ဆိုအပြည့်ရတယ်မှာအပြည့်ရှိလားရှိပါဘူးအဲ့ဒီတမန်တရားကိုတမန်ဆိုတည်ဖို့လို့ဟာဆရာအဲ့ဒါလို့ဆိုလို့ရှိရင်အပြည့်လုံးတယ်ပြာကုလူနေတယ်အပြည့်လုံးတယ်ကုလူနေတယ်အပြည့်လုံးတယ်ကုလူနေတယ်ကုလူနေတယ်ကုလူနေတယ်ပြာကအပြည့်မရှိဘူးလို့ပဲသဘောထားတယ်ထာဝရဆုံးမြင်တော့တယ်ကျွန်တော်တို့ကဖယားရှိဖို့မှာကျွန်တော်တို့ကတန်ရှင်းသူဖြောင်းမသူနေရာမှာဘုရားကယေရှုကိုယုံတဲ့အခါမှာတာမှန်တယ်
ဒါကြောင့်မလို့ယောမအခန်းကြီး3အငယ်24ယေရှုကိုကျွန်တော်တို့ယုံလိုက်တဲ့အခါမှာဖြောင့်မတ်တော်သူဖြစ်သွားတယ်နော်ကဲဖတ်ကြည့်အောင်ဘယ်လိုဖြစ်လာတယ်လဲဆိုတာ ਨੇ လိုက်ဆိုရအောင်ယေရှုခရစ်ရွေးနှုတ်တော်မူသောအဖြစ်ယေရှုခရစ်ရွေးနှုတ်တော်မူသောအဖို့ကိုမပေးပဲဓာတ်ကြီးကျေးဇူးတော်ကြောင့်ဖြောင့်မတ်ရာသို့ရောက်ရကြ၏ဆိုတော့ကျွန်တော်တို့အပြည့်အခါတော့ဝေရကြမယ်ဘုရားရဲ့အမျက်တော်သိရမယ့်လူကြီးတရားစီရင်ခံရမယ့်လူကြီးဟာယေရှုကကျွန်တော်တို့ကိုစားခံပေးလိုက်တဲ့အတွက်ကြောင့်ကျွန်တော်တို့ကတရားစီရင်တော့မယ်ဆိုရင်ဖြောင့်မတ်တော်သူလို့ပြတ်ခဲ့တတ်မှတ်လိုက်ပါဟာလေလုယာအဲ့ဒီဖြောင့်မတ်ခြင်းဝိလုံကထောင်ရကာလတည်းဖြစ်တယ်ဟာလေလုယာမနက်ဖြန်အပြည့်လောက်တာအဲ့ဒီဖြောင့်မတ်ခြင်းဝိလုံကပြန်ချွတ်မှာမဟုတ်တော့ဟိုနေ့ကဂျိုးဆက်ပရင်းစ်တရားဟောတာကျွန်တော်တားခွန်ရတာတခုရှိမိုးရှည်နဲ့ထောင်ရပြားနဲ့တွေ့တဲ့အခါမှာအဲ့ဒီမြေဟာတဲ့တန်ရှင်းတဲ့မြေဖြစ်တယ်တဲ့တိဖနာကိုချွတ်ပါတဲ့ပျောက်တော့သားပြန်လာတဲ့အခါမှာတဲ့အစုပ်ပလုံးနဲ့ပြန်လာတယ်အဖေနဲ့တွေ့တဲ့အခါမှာဘာပြောလဲနိဖနာချွတ်နိစုပ်နေတဲ့ဝတ်ဒီအရင်ချွတ်ရင်ချိုးဆိုပြီးတော့ပြောလားမပြောဘူးတဲ့စီးတဲ့အတိုင်းပဲလက်ခံနေတာဟာလေလုယာဖနာချွတ်ပါဆိုတာကပညာတရားပဲကျွန်တော်တို့ကကျေးဇူးတော်ဆိုတဲ့ယေရှုအထက်မှာခုကျွန်တော်တို့ရောက်လာတယ်ဒါကြောင့်ကျွန်တော်တို့အပြစ်ဘလောက်ပဲရှိယေရှုကကျွန်တော်တို့ကိုလက်ခံထားတာဟာလေလုယာဒါကြောင့်ဒီကနေ့အပြစ်နဲ့ကျေးဇူးတော်ဘယ်ဟာများတယ်လဲတဲ့ယောမရစာအခန်းကြီး9အခန်းငယ်30ဒါလည်းမှတ်သားစရာပဲယောမအခန်းကြီး9အခန်းငယ်30လိုက်စုမယ်ထုံမတပါပညာတရားဒီတခါဝင်ဒီဝင်တပြည့်ပြင်းမာသောအပြစ်ပွားများ၏သို့တော်လည်းအပြစ်ပွားများသည့်အရာမှာကျေးဇူးတော်သာ၍ကျွေဝ၏ခမည်းကိုကျေးဇူးပြုတော်သူဟာယေရှုခရစ်တော်ပဲပြီးတော့ကျွန်တော်တို့ချိန်လိုက်မယ်ဒါကအပြစ်ဒါဒီဘက်မှာကျေးဇူးတော်တော့ခမည်းကအခုယေရှုခရစ်တော်ကိုယုံကြည်တဲ့အခါမှာကျေးဇူးတော်ဆိုတဲ့ယေရှုအထက်မှာပဲရှိတယ်။ဘုရားကခမည်းကိုကြည်တဲ့အခါမှာခမည်းအသက်တာကိုမကြည့်တော့ဘူး။ဘာပဲကြည့်လဲသူ့သားတော်ယေရှုကိုကြည့်တယ်။ဟာလေလုယာ။သားတော်ကိုကြည်တဲ့အခါမှာသားတော်ဟာဖတ်မှတ်တော်သူဖြစ်တယ်။ဒါဟုတ်လေကျွန်တော်ဒီမှာကြောက်ပိုက်ကအစိုးရကျွန်တော်တို့မဖတ်လို့ဒါနည်းနည်းဖတ်ဖို့လိုတယ်။ဒီမှာဖျက်လိုက်ဒီကိုအခန်းကြီး3အတိ30ပညာသူကဖြောင်းမချင်းမလို့ကြစားအောင်လာကြည့်ပါဖြောင်းမချင်းဒီမှာအခြေချမှာဆိုလို့ဖြောင်းမချင်းဒီမှာတန်ရှင်းချင်းရွေးလို့ချင်းခင်ဗျားကအပြစ်နဲ့ကျေးဇူးတော်နဲ့ချိန်ကြည့်ရတာမှာအပြစ်တရားကအချိန်90ဆိုတော့ကျေးဇူးတော်ကတာလေဆိုတော့90နဲ့5ပိတာချိန်ရတာနဲ့ဘယ်သူပဲတာလဲကျေးဇူးတော်ပဲခင်ဗျားအပြစ်လောက်တာ90လို့လေကျေးဇူးတော်ဘယ်လောက်ပြည့်လဲ95သူတက်တာလည်းတော့ဘယ်လိုပဲအပြစ်လို့အခု case ကနဲ့ပြောမယ်ဆိုဘယ်လိုပဲအပြစ်လို့ကျေးဇူးတော်ကတာတယ်ဟာလေလုယာအဲ့ဒါကျေးဇူးတော်ပဲဟာရှားရေးဒီလိုလုပ်ရင်အရက်ပြန်တော့ပုံမှာပေါ့ဘောမှာမကောင်းတဲ့မတရားတဲ့သူကြီးပြန်လို့ကြမှာပေါ့
ဒီလိုကအပြစ်လုံးတိုင်းဘုရားကလွတ်နေတယ်ဆိုလို့ရှိရင်အပြစ်ထဲမှာမရောက်ကုန်ဘူးလားဆိုပြီးတော့လူဒီပြောမှာပေါ့တဲ့ဒါကျွန်တော်တို့သိက္ခာတော်ရဆရာကြီးဒီကျွန်တော်တို့ခဏခဏသတိပေးတယ်ဒါပေမဲ့တမာတရားကိုမကြုံညာဘူးဆိုရင်လွတ်ချင်းမရနိုင်ဒီအမှန်တရားဒီတမာတရားကိုမသိဘူးဆိုရင်ခင်ဗျာတက်တာမှာလွတ်ချင်းမရနိုင်ဘူးဘယ်လိုဖြစ်နေမလဲဆိုတော့ခင်ဗျားကယေရှုကိုရောယုံကြည်တယ်အပြစ်လို့ပြီးလို့ခံယူတယ်ထာဝရတရားပြီးလို့ဖြစ်တယ်ဒါပေမဲ့အပြစ်တယ်လို့ကြည့်တော့ခင်ဗျားအော်တိုပါစိတ်ထဲမှာလေမကြည်လင်တော့ဘူးမနှက်ဖန်တစ်ဖက်ခါတော့ငါငရဲကြတော့မှာပဲဆိုတော့ခင်ဗျားကဝန်းနေတယ်ဝင်ချတောင်းပန်တယ်အပြစ်လို့တယ်လို့ထင်တယ်ဒါပေမဲ့အထက်မှာဟိုကောင်လေးနဲ့အိတ်ထားပြီးပြီဆိုတော့အထက်မှာမကြည်ဘူးဟုတ်တယ်ဒါပုပ္ပလင်းလေးပြောတာခင်ဗျာသူများအတင်းပြောတာလို့လိန်တာလို့အဲ့ဒါ secret sin ဆိုတာနဲ့ open sin ဆိုတာတစ်ခုရှိတယ် secret sin ဆိုတာကတော့ကျွန်တော်တို့ပစနဲ့မှားတာတို့လိန်တာတို့ကုတ်ကြီးလေးရောက်သိမလို့ဘူးဒါပေမဲ့ခန္ဓာကိုယ်နဲ့မတရားတော့မဲ့ထုံလုံးလိုက်တယ်အရက်တောက်ပလိုက်တယ်အဲ့ဒီကုတ်ကြီးလေးရောက် open sin လုပ်ပြီးဆိုရင်ချက်ချင်းမမေ့ဘူးဗျငိုချတောက်ပါစီလိုက်ပွဲတော်စားခါနီးမှာဟိုကောင်နဲ့အိတ်ထားတာပြန်ပေါ်လာတယ်ဟုတ်တယ်ပြန်ပေါ်လာတယ်အဲ့ဒီခါကျရင်ခမဲရဲ့စိတ်ဝိညာဉ်ထဲမှာလွတ်ချင်းမရဘူးဘာကြောင့်လွတ်ချင်းမရလဲဆိုအဲ့ဒီအပိအားလုံးမှာတစ်ချိန်နဲ့တိတ်တဲ့တိအသွေးတော်အပိဒါရှိစေပြီဆိုတာဘယ်တော့မှမပေါက်လို့ဖြစ်တယ်ဟာလေလုယာအဲ့ဒါသဘောပေါက်ဖို့လိုတယ်အဲ့ဒါသဘောပေါက်ထားတယ်ဆိုရင်ယေရှုကကျွန်တော်ရဲ့ပညာပဲယေရှုကကျွန်တော်ရဲ့ဓမ္မခြင်းပဲယေရှုကကျွန်တော်တန်ရှင်းခြင်းပဲလို့ယေရှုသားကို focus လုပ်ပါဒီကိုရှိရှိကြည့်ပါဟာလေလုယာခင်ဗျာကိုဟာနဲ့ကိုတစ်ချိန်လုံးကြည့်နေတာကိုဟာကိုကြည့်နေတာဖြစ်နေတာက state ပဲခင်ဗျာရဲ့အခြေအနေပဲခင်ဗျာရက်တည်ရမှာကတားတော်အထက်မှာပဲအသက်ရှင်ပြီးတော့ရက်တည်ရမှာဖြစ်တယ်ဒါကြောင့်ကျွန်တော်ရဲ့ဖြောင့်မခြင်းအဘယ်သူလဲယေရှုခင်ဗျာမဟုတ်ဘူးခင်ဗျာတန်ရှင်းတဲ့အခါမှာပဲဟာလေလုယာလုံးနိုင်တယ်မတန်ရှင်းတော့တဲ့အခါကျတော့ခင်ဗျာငိုင်ကြသွားပြီခင်ဗျာတက်တာကဝဲတော်စားတဲ့နေ့ဒီမှာအသက်တာတက်လာတယ်နောက်တပတ်နှစ်ပတ်ဆိုတော့သူတငယ်ချင်းတွေနဲ့ရံဖြစ်ဘောစနဲ့စကားများတက်တာပြန်ကြလာဒီလိုပဲတွန်းနေဒီလိုပဲတွန်းနေဘာဖြစ်လို့လဲဆိုခင်ဗျာကအသက်တာကို state ပေါ်မှာပဲတက်ရှင်ခင်ဗျာအသက်တာကိုအခြေအနေပေါ်မှာမကြည့်ရဘူးပေတရုကဒီပေါ်မှာလမ်းလျှောက်တဲ့အခါမှာတခင်ယေရှုကိုရှိရှိကြည့်လိုက်တဲ့အခါမှာသူ့သက်တာကယေရှုလိုပဲသူသွားတယ်ဒီပေါ်မှာဟာလေလုယာဒီပေါ်မှာသူလမ်းလျှောက်နေတာဘာကြောင့်လဲဆိုသူကယေရှုဝင်စားသွားတာလေဟာလေလုယာယေရှုကလမ်းလျှောက်နေတယ်ဆိုတော့သူကကြည့်ပြီးတော့ယေရှုကိုဝင်စားသွားတာဒါကြောင့်ယေရှုလိုပဲလမ်းလျှောက်ဒါပေမဲ့နားကနေစာရာကလာတော့လာမသိဘူးလေစက်ဆံမတော့မပါဘူးပေတရုအဲ့ဒါတိတ်ပါညှိမကြဘူးဒီပေါ်မှာလားဆောက်တယ်ဆိုတာမြင်ပါလို့ကြည်လေကြီးလို့လေစာရာကလာတော့လာမသိဘူးနော်ဒါနဲ့လက်ကြည့်တဲ့ကမုန်တိုင်းနဲ့တွေ့တယ်ထိုင်ပုံးနဲ့ထာတာတွေ့တော့ယေရှုနဲ့မျက်နှာလွှဲလာတယ်သူကငုတ်ကြပါဒါကြောင့်ခမည်းအသက်တာကဟိုက်ကူပဲခမည်းအဲ့ဒါကိုငုတ်မကြည့်နဲ့ခမည်းဖြစ်နေတာကိုမကြည့်နဲ့ယေရှုကိုကြည့်ပါဟာလေလုယာယေရှုကြည့်လိုက်တဲ့အခါမှာခမည်းကသူမရပြမပဲပဲခမည်းဘုရားရှိမှတန်ရှင်းသူဖြစ်နေတယ်ဟာလေလုယာအဲ့ဒီတန်ရှင်းခြင်းဟာအသွေးတော်အားဖြင့်ရှိတယ်ဒါကြောင့်ဘုရားရှင်သားတော်ယေရှုခရစ်အသွေးတော်ကြီးငါတို့အပြစ်ရှိသည်များကိုစိတ်ကြောတော်မူ၏ဆိုတော့အလွတ်ချက်ထားပါအဲ့ဒါလို့ခင်ဗျာအပြစ်လုပ်တယ်ယေရှုကလွတ်ပေးတယ်အပြစ်လုပ်တယ်လွတ်ပေးတယ်အပြစ်လုပ်တယ်လွတ်ပေးတယ်အဲ့ဒီကျေးဇူးတော်ကခံစားများလာတဲ့အခါမှာလေလုံးဝအပြစ်လုပ်ခြင်းစိတ်ရှိတော့ဟာလေလုယာအာမင်အဲ့ဒါကိုလွတ်ခြင်းလို့ခေါ်တာကျွန်တော်ထောက်ထားကြီးကပါလူပြီးညှင်းဆဲတာမျိုးမျိုးရှိတယ်ကျွန်တော်လူကိုလို့ပါလိုက်ကြက်ဟိတ်ကောင်ပြုံးနေ
Mahola, Mama, Zai. That home up and go to live, Zai in the sick of God. Zai, Sakanya, Banya Lulu, Tazachina. The home up and Maboro Busu, Zai in the sick of God. That's what you need to know. I feel like Yeshua, Dai, me a Kamatia Nave. I feel the cool like Tassitia, me a Tassitia Nave. Yeshua Nama, a little pure Pamela, Kamale, a pillow for Anna. Hallelujah. Eddie Lucio, Kamaya, the Rika Lapalo, not a pillow, Umabe. Go a chin, you go Jibiro, Kamaya, Kamachi, Kamaya dancing in the bed, Josa dancing at the Kamanin, Umabe, not Kalapilo Umabe. I did Luciala, but John Jesus, Jibiro, Edago grace look at it, Edago amazing grace look at it. Our we are going to Jesus. So the Mohammed and Baba, you know, a chico dobby. Just an I quit it up. But go down, no. So the Mohammed and Yochimale, Pia Jesus. Nehemi. And then 3 people, you know, I say that I bring all of me out. So no, Nehemi Masa, so no Chia. Nehemi Masa ma, Imatama, Ajichi, Ayadi, Side. Samana Naya and him at Chileba. And then Sarah Kelly, no, Raga. Nehemi Masa Akanchi Ko. The Norobeka family solution. I can't say cigar fire. Leave me. Itrila Luka Lama Lare Kama, Moshiga Tavoma, Printed to Junera Ka, Tam Amatrua, Northing a Yugu, Suinelo Groma, Pimhaja. Yaga Troko, Amia Trade. I look Pimhapi made Kudoha, a tooth to pit, Tanata to Piati Biro, Toma, the Luku, Supimata Bude. Napati, Toma, Supi Bude. Napati. Toma Masukibu Nabani Toma Masukibu Ne China Lambia to Mote Kumapia Ne Chima Lambia to Mote Mukti mà cho budi tai này
lắm bé này quên này về con này luôn về nó bắt đầu chết nhá chuyện này từ đâu có là làm liên sĩ cùng miễn tài lên một người nhá chuyện làm cha đó mukti là đi lên là vậy miễn tài như thế nào nhá cho nó cái gì mukti về anh ấy cái đó no thế cần là làm mà sẽ đi anh ấy này cái thứ đó nhá cho nên tôi làm một cái gì tôi miễn tài lên một người tôi đâu cùng tìm phụ công tôi vui nhiều đồ của mình cùng tìm ấy vui nhiều người tìm là không à cùng tìm là vui nhiều là người tìm về vui tôi đâu sai à tôi cụ rồi thì mà nó cũng giúp tìm được mà nó cũng giúp tìm apa sao terus anggap di sini jiwa lebih sesepi no apa pun ni dokter duduk anggap di sini jiwa lebih anh ấy lý sẽ bao lâu từ lúc anh ấy mới xin nhớ sự chuyện nào chưa mới đồng ý từ lúc ông bố mà không mà nuôi ya từ lúc chỉ đi lẽ ông bố mà giàu ya ông bố lên mà không ông bố lên ấy là vậy đúng từ lúc à biết gì đấyအခုကျွန်တော်မြန်မာပြည်မှာဆိုရင်မဝတ္တခေတုံးကလောအပ်ပေးပါမလာဘူးဆိုရင်မိဖြတ်မယ်ကြီးဖြတ်မယ်ဆိုတာရှိတယ်အခုဆိုရင်ဟောကြက်ခိုင်ရင်တို့မဲ့ထဲတုံးကဆိုရင်ငါတို့အဖွင့်မှာထဲမထဲဘူးဆိုရင်အဲ့ဒီအိမ်ကြီးကိုမြင့်မပေးတော့ဘူးကြီးမပေးတော့ဘူးဆိုတာရှိတယ်ဒါပေမဲ့ကြီးစမ်းတို့ကဘုရားကမ်းနားမထောင်ဘူးနော်ရုပ်တုကိုပွေနေတာဒါပေမဲ့ဘုရားကတော့မှတို့နေ့ချိန်မှာလမ်းတဲ့မုန်းတယ်လေဒီတိုင်းပဲပုံမှန်ပြနေတော့ညချိန်မှာလမ်းတဲ့မြေတိုင်လည်းမကွယ်ဘူးသူတင်မဲ့ဝိညာဉ်လည်းမယုံသေးဘူးကဲကျွန်တော်စူးမိုက်တဲ့ကောင်ကြီးဒီတင်ရတော့အငါထားလိုက်အောင်မယ်မာနမချပေးတော့ဘူးလှုပ်လားမလှုပ်ချပေးဒီကူလည်းတိုက်ရဲ့အဝလည်းမဟုတ်ဘူးလေအဲ့ဒါဘုရားကြီးရဲ့ကျေးဇူးတော်ပဲဒါဆိုဒီကနေ့ကျွန်တော်တို့ထင်တာကကျွန်တော်တို့အသက်တာမှန်တဲ့အခါမှာဘုရားကကျွန်တော်တို့ကိုချစ်တယ်မမှန်တော့တဲ့အခါမှာမချစ်တော့ဘူးလို့ခံစားတယ်ဟုတ်လားအဲ့လိုခံစားလားဘုရားကဒီလိုမလုပ်ဘူးနော်ခင်ဗျားဆိုးတဲ့အခါကောင်းတဲ့အခါဘုရားကယေရှုအထက်မှာဘုရားခင်ဗျားကိုကြည့်တဲ့အခါမှာခင်ဗျားကိုထုတ်ပြီးတော့မကြည့်ဘူးကြည့်မယ်နော်ဒါမှန်လေဘောကပဲနိုင်မယ်နော်ဘောကြီးကြဆိုတော့ဒီနေ့နိုင်တော့တနာနေမှာဆိုလို့ကြားကျင်ကအဲ့ဒီဘောကြီးကြဆိုတဲ့အရာကိုအဲ့လိုအပီကိုထုတ်ပြီးတော့မကြည့်ဘူးအပီကိုထုတ်ပြီးတော့မဆက်စားဘူးဒါက state လို့ခေါ်တယ် state ဒီဟာက standing လို့ခေါ်တယ်ဇက်တီချက်ဒါကကျွန်တော်တို့ကိုဘယ်မှာပဲမြင်လဲဆိုတော့ယေရှုခရစ်နဲ့မှာမြင်ယေရှုခရစ်၌ဆိုတော့တတ်တယ်ဒါဆိုဘုရားကခမည်းကိုကြည့်တဲ့အခါမှာတူးချင်းနဲ့မကြည့်ဘူးယေရှုအထက်မှာပဲကြည့်တာလေ
တော့ခမအပြင်းလုံးတဲ့အခါခမပဲမရှိလဲယေရှုတဲ့မှာပဲယေရှုကခမရဲ့ဖြောင့်မခြင်းယေရှုကခမတန်ရှင်းခြင်းကျွန်တော်ခွန်အားနဲ့လိုက်တာကျွန်တော်ခွန်အားနဲ့လိုက်တာပြောတာလေခမစတိတ်ကိုပြောနေတာခမအချိန်တွေကိုပြောနေတာခရစ်တော်နဲ့ခွန်အားကြည့်တော့သူဖြစ်တယ်ဟာလေလုယာအဲ့ဒီထဲမှာကြည့်ပါယေရှုကိုပဲကြည့်ပါဒါကြောင့်ဟေဘရဲစာမှာကျွန်တော်တို့ကပြောလဲယေရှုကိုစစ်စစ်ကြည့်ပါဟေဘဲရှင်ကြီးမှာကျွန်တော်တို့ဒီဆရာဒီလဲဒါခဏခဏဟောပါတယ်စနစ်ဟေဘရဲစာခန်းကြီးစနစ်ခန်းငယ်နှစ်လိုက်ဆိုရယုံကြည်ခြင်းကိုအစာဥစီ၍စုံလင်စေတော်မူသောသခင်ယေရှုကိုစစ်စစ်ထောက်ဆုကြကုန်ဟာအဲ့ဒီယေရှုပဲကြည့်ပါတဲ့ဒီပဲစနစ်ယေရှုခရစ်၌တည်နေဖို့လိုတယ်တည်နေတယ်ဆိုတာပြမရှိနေပြီဒီမှာရှိနေပြီရှိနေတယ်ဆိုတာကိုအမေရာသတိရနေဖို့လိုတယ်ဟာလေလုယာခင်ဗျအပြစ်လုံးမိတဲ့အခါဒေါသထွင်မိတဲ့အခါခင်ဗျအစီမပြေတဲ့အခါတိုင်းမှာခင်ဗျအသက်တာကြီးယေရှုအထက်မှာပဲရှိနေတယ်လို့ယုံကြည်ရဒါဆိုရှင်ပေါလုကပြောလဲ we walk by faith not by sight လို့သူပြောတယ်နော်ဗမာလူကသိကောင်းတယ်ဖတ်ကြည့်မယ်ကောရိန္သုဒုတိယဆောင်ကျွန်တော်တို့အသက်ရှင်တာဟာတဲ့နော်ဘယ်လိုအသက်ရှင်လဲနှစ်ကောအခန်းကြီး9အခန်းငယ်9ဒါကိုပြောနေတာပါနှစ်ကော9လိုက်ဆိုရအောင်မျက်မှောက်မမြင်ပဲယုံကြည်မျှော်လင့်ခြင်းရှိသည့်အတိုင်းငါတို့ဒီကျင့်ဆောင်ပြုမှုဒီဖြစ်၍ကိုယ်ခန္ဓာနှင့်ကွာဝေးရာအကြသို့သွား၍ဒီမှာ तू က sentence ကိုမဆုံးသေးဘူးအမှန်ပြောချင်တာကကျွန်တော်တို့ဟာတဲ့မြင်ရတဲ့အပေါ်မှာအသက်မရှင်ဘူးတဲ့ယုံကြည်မျှော်လင့်ပြီးတော့မှလုံးဆောင်တယ်အသက်ရှင်တယ်ပြောချင်တာကကျွန်တော်တို့အခြေအနေကိုမြင်ရတဲ့အခြေအနေစိတ်ဆိုတာကလည်းအခြေအနေမြင်ရတဲ့အခြေအနေခင်ဗျားတို့မြင်တယ်လေခင်ဗျားမှာအားနေနေတာမြင်တယ်ခင်ဗျားပိုက်ဆံမရှိတာမြင်တယ်ခင်ဗျားခက်ခဲနေတာမြင်တယ်ခင်ဗျားဘိုက်ထဲမှာနာနေတာမြင်တယ်အဲ့ဒါအခြေအနေပဲအဲ့ဒီပုံမှာငါအသက်မရှင်ဘူးတဲ့ရှင်ပေါလုကဘယ်ပုံမှာသက်ရှင်လဲမျက်စိနဲ့မမြင်တဲ့ယေရှုကိုကြည့်ပြီးတော့မှကျွန်တော်ကြင်ကြံပြုမှုပြီးတော့သက်ရှင်တယ်ဟာလေလုယာယေရှုထဲမှာကျွန်တော်ရှိတယ်ယေရှုထဲမှာကျွန်တော်ကျမ်းမာနေတယ်ယေရှုထဲမှာကျွန်တော်ဟာပိုက်ဆံရှိနေတယ်ယေရှုထဲမှာကျွန်တော်အကြခတ်သိတတ်နိုင်တယ်ဆိုတာကိုမဖြစ်နိုင်တာယေရှုအဖြစ်တယ်ဆိုတာကိုသူကအဲ့ဒီမှာကြည့်ပြီးတော့ယုံကြည်ခြင်းနဲ့သက်ရှင်တယ်အဲ့ဒါကို standing လို့ခေါ်တယ်ဇတ်တီချဲလို့ခေါ်တယ်ဒါဆိုကျွန်တော်တို့အပိကတစ်ချိန်နဲ့မွေးနေ့ကလည်းတည်နေတိတစ်ချိန်နဲ့ပဲတက်ရှောင်းလုပ်ပြလိုက်ပြီဆိုတာဟာဇတ်တီချဲဖြစ်ဒီလိုဆိုရင်ဆရာအဲ့လိုဆိုအပိကိုချက်မှပါဆရာမလို့တော့ဘူးလားကဲအပိလို့လည်းယေရှုထဲမှာခမရမှာဖြစ်နေလေတရှိသူဖြစ်နေတယ်ချမ်းသာသူဖြစ်နေတယ်အဲ့လိုဆိုရင်ဝချက်တောင်းပါဆရာလို့လားဖြေပါဦးအခုကျွန်တော်တို့ရန်ကုန်မှာကိုရီးယားကြီးရှိတယ်အပိတောက်ပါဆရာမလို့တော့ဘူးတဲ့ကျွန်တော်ပြောမယ်ခင်ဗျားဒီရှုနိုင်တရှိသူဖြစ်တယ်အပိလို့လည်းတရှိသူပဲအဲ့ဒီချိန်မှာတိတ်လည်းမရဲကြဘူးအပိလို့ဒီရှုတဲ့မှာရှိနေတော့ဒါပေမဲ့အခြေအနေမှာလေခင်ဗျားနှလုံးသားထဲမှာဒီမှာလေဝိညာဉ်တော်ရှိတယ်အဲ့ဒီဝိညာဉ်တော်ကစိတ်နာနေတယ်အပိလို့တဲ့အခါတိုင်းမှာဝိညာဉ်တော်ဘုရားကဘာဖြစ်နေလဲစိတ်နာ
ခင်ဗျားရဲ့အခြေအနေကဝမ်းမြောက်ခြင်းပျောက်သွားတယ်ဝိညာဉ်တော်ကဒီမှာညီးသွားနေဒါပေမဲ့ခရစ်တော်၌တန်ရှိသူဖြစ်နေတယ်ခရစ်တော်၌ဖြတ်မှတ်တော်သူဖြစ်နေပေမဲ့ဝိညာဉ်တော်ကဒီမှာမပြောဘူးမပြောတဲ့အတွက်ကြောင့်ဘာလို့ဖို့လို့လဲဆိုတော့ဝန်ချတောင်းပန်ဖို့လို့ကဲကျွန်တော်ဥပမာတစ်ခုပြောမယ်ရှင်လူကခရစ်ယာန်အခန်းကြီး15ကျွန်တော်တို့အားလုံးကြည့်တယ်ဆရာတော်ဆက်တော့ချင်းကိုပါဦးဆရာဟုတ်လားဆရာအေးခုအဲ့ဒီဟာတစ်ခုပြောလိုက်မယ်နော်အဲ့ဒါတော့သူဒီသတိပေးလို့ပြောတာသတိပေးတယ်အေးဟုတ်ပြီအဲ့ကျွန်တော်ပြောမယ်နော်အဲ့ဒီလူက7မှာကြည့်လိုက်ပျောက်တော့တာဟာပြန်လာတယ်မပြန်လာခင်မှာသူကနှောင်တရတယ်အဖေစီကိုရောက်ပြီးကိုတော်ကို၎င်းဘုရားခင်ကို၎င်းကျွန်တော်ပြမပြီတဲ့ကျွန်တော်အပြစ်ဝချတောင်းပါမယ်ဆိုပြန်လာတယ်ပြန်လာတဲ့အခါမှာအဖေနဲ့တွေ့တယ်တောင်းပါပြီးမှအဖေကလက်ခံတာလားလက်ခံပြီးမှတောင်းပန်တာလားလက်ခံပြီးမှတောင်းပန်တာလားတောင်းပန်ပြီးမှလက်ခံတာလားဟုတ်တယ်အဲ့ဒီပြန်လာတဲ့အတိုင်းအဖေကဖဲပြနန်းဆုပ်တယ်အဖေမြတ်တာခံစားလို့သူကပြန်ပြီးတော့တောင်းပန်တောင်းပန်တာကခုလူကိုအတွက်တောင်းပန်တာလားသူ့ရဲ့စိတ်ဝိညာဉ်ထဲမှာကျင့်နာတော့ဖို့တောင်းပန်တာလားဟုတ်တယ်သူ့အတွက်တောင်းပန်တာဟောအဖေဘက်ကโอเคပဲသူတောင်းပန်လဲโอเคတော့ဘယ်မှာဒါပေမဲ့သူ့အထက်မှာတောင်းပန်မှဒီမှာအစီပြေမှာလေအော်တပါစီတေးတာကိုဒါဆိုဒီကနေ့ကျွန်တော်တို့ဒီကနေ့ဒီဘုရားခင်ခုလူထားပြီမဲ့အပြည့်လုံးတဲ့အခါတိုင်းမှာအထက်မှာဝန်းနေနေတဲ့အတွက်ကြောင့်လက်တွေ့တောင်းပါမှပဲဒီမှာအစီပြေတယ်ဟာလေလုယာဒါကြောင့်တောင်းပါဖို့လို့လားလိုတယ်တောင်းပါဖို့လိုတယ်အဲ့ဒီတောက်ပါပိတာကိုလည်းစွတ်ပစ်ဖို့လိုတယ်စွတ်ပစ်ဖို့အတွက်ကျေးဇူးတော်ကိုနားလည်လာလေစွတ်ပစ်ချင်လာလေကျေးဇူးတော်သဘောပေါက်ပြီဆိုရင်ခင်ဗျလှုပ်ချင်တဲ့စိတ်တော်မရှိတော့ဘူးဟာလေလုယာရောက်တိုင်းဖျက်စီကောင်းပြပါစေ